내가 저거 요만 되게 시리에서 나오니 어 누가 뭐 트로이까지 나오면 사람이 아이 트로이 저거 나온 거야 뭐 뭐 뭐라 저거 미치 미치 아니 엄마 거고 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 그래야 뭐 아니 저거 요아 아 이 공자가 미안하다 보고 아니 와 미치 나세 안에 맞이 우리 들어오는 거 하네 아 그거 봐 매지 매지 아니 트로이 간경에서 또 요 앞에 뭐가 시다리 또 사로하니 또 디간이에 디간이에 알레로마 빡 어 디간이야 다시네네 또 자로 코라 코바 아니 막 아까 예다 아피야 아니 디경이야 아 경경이야 얘가 생소리 아이 경경이야 ပြည်ရင်ကြောက်ချင်အများနဲ့မတူဘူးเนาะဆရာရင်းနေကြီးတော့ရေဦးရှိရှိလေးတွေနဲ့ဒီ press address ကိုရသချင်တော့ဒီဇာကြီးနားလာနေတယ်တော်တော်လေးစိတ်ရှင်းလာတယ်ဒီသားမှလည်းเนาะအဲ့ဒါတော့ဒီညောင်မင်းကြီးကကျွန်တော်အရင်ကြိုက်တော့လေစစ်ချက်မှာဆွဲနေတဲ့သဘောပေါ့เนาะအဲ့ဒါနဲ့ကျွန်တော်ရင်းပြတဲ့နောက်တစ်ခုကဒီညောင်မင်းကြီးကရာဇဝင်ရှိတယ်ဗျာဟိုရာဇဝင်ရှိတယ်ဆိုတော့ကျွန်တော်အဖေကဒီညော
တော့ညင်မာကကျွန်တော်ထွက်လာတဲ့အချိန်မှာသူကငငယ်လေးပဲခါဝင်နေတယ်အဲအဲ့တမီးကျွန်တော်ညင်မာပါတယ်ဒီကျွန်တော်အဖေကသူတရားအထုတ်တော့ဒီညောင်မင်းကြီးပါအော်ဘောဇာတရားအထုတ်တော့အဲကျွန်တော်ညင်မာတော့သူကကစားနေတာပေါ့နော်အဲဒီညောင်မင်းကြီးအော်ပါကျွန်တော်အဖေကသူတရားအထုတ်ပါအဲ့ဒီမှာအခုကြတော့ဒီကြောင်မင်းကြီးဟောပါတရားစခန်းကြီးဖြစ်တယ်။ဩဟောကျွန်တော်ယွာမှာဟောရှိတယ်ဗျ။အဲ့ဒီလူရောဘာကုန်းနေကုန်းချအလုတ်တမားလေး။ကုန်းနေကုန်းချအလုတ်တမားမိမှာနောက်ပိုင်းမှာအတူကယွာနေမှာထွက်သွားပြီးတော့ကြီးဝါးတွေနဲ့သူဖြစ်တယ်ပြောတယ်။အဲ့ဖြစ်ပြီးတော့နောက်ဖောက်ဆရာတော်ရဲ့ဒီမှာတရားဟောအထုတ်ရတယ်ဗျ။ကိုတရားတော်ပေါက်အတရားတော်ပေါက်ပါလေဒီနောက်ပိုင်းပါအဲ့ဒီမှာသူယွာပြန်ရောက်လာတယ်ဗျယွာပြန်ရောက်လာတဲ့အခါသူမိမလည်းဟိုပါပေါ့သူတိလရှင်ဝေပေါ်တယ်အဲ့ဒါသူတို့အဲ့ဒီသူယွာဖြစ်တဲ့အချိန်မှာသူကတရားအထုတ်လာတာအဲ့ဒီနောက်ပိုင်းမှာအဲ့ဒီယွာကိုပြန်လာပြီးတော့ဒီညောင်မင်းကြီးကသူရဲ့ရိပ်ပါဖြစ်တာကျွန်တော်အဖေမရှိတော့ဘူးအဲ့ဒီချိန်မှာအဲ့ဒီနောက်ပိုင်းမှာအဲ့ဒီဒီကြောင့်မင်းကြီးရောက်ရင်ဟောပါတော့တရားစခတ်ပြီးဖြစ်လာတာပေါ့နော်အဲ့ဒီအေရီယာမှာတော်တော်ကြီးကျယ်တယ်အတပြိပြိပဲကျွန်တော်လည်းပြောတယ်ဒီနေရာလို့အရာဖြစ်ပါလိမ့်မယ်လို့ဆိုပြီးတော့ကျွန်တော်လည်းပြောဘူးလေဒီအကြီးကားပါဟုတ်ကဲ့ဆရာဟောပါတော့တချို့ရရဘေကိုအမွေတက်ကူးလာရှိတယ်ဟုတ်ကဲ့ဆရာအဲ့ဒီဘေကိုပကြီးကားတစ်ချက်ပါလေအဲ့ဒီအဲ့လိုပဲဟိုအယောင်လေးအနီရောင်မှာအဲ့လိုနေရာမျိုးမှာပကြီးကားဟိုရေအနီရောင်ရေးတာလေအဲ့ဒီဘေကိုရဲ့ပကြီးကားရဲ့အမွေတက်လည်းပါတာဟိုရိုးရိုးလည်းဆိုရင်မသိနိုင်ဘူးတော့ဒီတပင်းတက်ပြီးမှဆက်သုံးထားတဲ့ဒီဟိုအရောင်လေးကဟုတ်တယ်ကျွန်တော်ခုရှင်းစည်းတာလေဟုတ်ကဲ့ဆရာရှင်းကြတာအဲ့ဒီနေရာကရမ်းကြတယ်ဆက်ဒီနေရာလေးကြောက်ဆရာကအဝါရဲ့ဒီအောက်ကဆရာပြပြင်းနေဆရာသုံးထားတာဒီနေရာလေးကြီးဆရာဟုတ်ကဲ့ဒီနေရာလေးကဟိုဟာအဲ့ညာလေးလဲဆရာစိတ်ဝင်စားဆရာသိကောင်းတော့ဘောကကိုဘောမှာဆရာဟုတ်ကူတာလည်းပါလေဟာဟောအဝေးကိုခေါ်တော့ဟောဟောဟာဘုံတစ်ခုပြောတော့ဆရာနော်ပြီးလိုက်တယ်ဒီပေါက်လေးနှစ်ခုက